ဆိုတော့အတွင်းရောအပြင်ရောပုံကံဖို့ဖြစ်နိုင်ပါမလားเนาะ next 20တိဆောက်ထားတဲ့ COC တခုလို့ဗျံပဒဖြစ်နေပေမဲ့တကယ်ရောပုံကံပါမလားကျွန်တော်ပြီးမှမဟုတ်တော့ဘူးဟာဆိုတော့ဇန်နဝါရီ16ရက်နေ့မှာပါကူတော့ဒုတက်ချုံနဲ့အစားထိုးဖို့ဆိုပြီးတော့ပြည်ဦးနဲ့မှာဆန္ဒပြလိုက်တကယ်တကယ်ကအမျိုးသားရေးသမားတွေအများကြီးရှိတယ်ပါကူတော့မှပြလို့ရတာမဟုတ်ဘူးเนาะငါမိတ်ဆွေတို့ငွေကြေးချနေတဲ့လူတွေလည်းရှိသေးတယ်တဘောပြောပါလေပြင်ဦးနဲ့အနေထားမလုံခြုံတော့ဘူးဆိုပြီးတော့ပြင်ဦးနဲ့မှာပြတာလားခန်းစားချက်ဘောနော်ခင်ဟတ်တင်းနိုင်ပါလေနောက်အဲ့ဆန္ဒပြပွဲဟာတော်လိုင်းဘက်ကိုထောက်ခံတာလည်းမဟုတ်တယ်လို့နော်ဟိုလက်ရှိကြုံနေရတဲ့အခြေအနေကိုလည်းဆန္ဒထုတ်ဖို့လည်းပုံစံမျိုးဖြစ်နေတယ်ဆိုတော့ဟိုပြရခက်တဲ့အနေတော့မဟုတ်ဘူးစစ်တပ်ကိုဖြုတ်ဖွဲဖို့ထောက်ပြတဲ့ထောက်ပြမှုမျိုးလည်းမဟုတ်ဘူးနယ်မြေတိုက်အင်အားလက်နက်အင်အားဆုတ်ရှုတ်တော့နော်ဟိုနေမနိုင်တော့ပြောရတော့မယ်ဆိုရယ်အမှန်တရားပုတ်ကုတ်လို့လို့ပါလို့လို့နဲ့ထလာတဲ့သဘောလဲပြောလို့ရတယ်ဒါပေမဲ့လူထက်ဆိုင်ရင်ဖုန်ကြီးကိုတုံထားတဲ့အတွက်ကြောင့်ဖုန်ကြီးဆိုတော့နည်းနည်းလေးနော်လောကကံရအန်တီရကင်းနေဆိုတဲ့သဘောမျိုးရည်ရွယ်ပါလိမ့်မယ်ဆိုတော့အချိန်နေရနေချုံလိုက်မယ်ဆိုရင်အဲ့ဆန္ဒပြပြီးတော့နော်လောက်ပွဲလို့ဖြစ်နေပါလေနောက်ခံအကြောင်းရင်းစတာတွေအကုန်လုံးချိန်ထားမယ်ဆိုရင်စစ်ကားဆောင်ရဲ့ကားဆောင်မှုအရေးသွေးပေါ်ယုံကြည်မှုမဲလာတယ်ဆိုရင်ခံစားချက်ကနေတောင်အားတစ်ခုထွက်ပေါ်လာတာလို့ပြောလို့တော့ရပေမဲ့ပွဲရလောက်ပွဲဆိုတာကြီးကတော်တော်များများတည်နေခဲ့တဲ့အနေထားတကယ်ဖြစ်လာတဲ့ပွဲဆိုတာကြီးကိုတုံ့တက်တော့တုံ့တက်ရမယ့်နော်ပါစင်းရခိုင်တို့တစ်ခုတော့ရှိပါတယ်နော်ဆိုတော့ဒုတက်ချုပ်ကိုတက်ချုပ်နေရပေးမယ်ဆိုတဲ့သဘောထားဒီသူတို့ကြားထဲမှာထူးထူးဆန်းဆန်းတော့မဟုတ်ဘူးဗျနော်ဒါပေမဲ့အချင်းချင်းကြားထဲမှာနော်နေရရွှေ့တာတွေပါတယ်ဗောနော်စစ်ရုပ်ချုပ်မှာနေရရွှေ့တာတွေနော်များတော့အိုဒီဂျာအာ sorry ဒီဒုတချုံနဲ့တချုံနဲ့ကြားထဲမှာအခန်းတွေဒါနော်တထဓာတ်ရိုက်ထိတွေ့မှုမပေးတော့တာလေဆိုတော့တွေကဒါတွေကအခုမှဖြစ်လာတာနော်ဒုတချုံကိုတချုံနဲ့ပေးရဆိုတဲ့သဘောထားကတော့မထူးဆန်းဘူးတက်ထောက်ခံတဲ့အတိုင်းဝဲမှာဆိုရင်ဒါတိုးတိုးတစ်မျိုးကြက်ကြက်တစ်မျိုးလော်ပြီးနေကြားထဲမှာလည်းထွက်နေတဲ့အတိုင်းတွေနော်တချုံနဲ့အပြောင်းလဲကိုလှုပ်ဖို့မဟုတ်ဘူးဆိုပြီးတော့လက်ရှိပုံစံတစ်ခုလုံးကိုအပြောင်းလဲလှုပ်တဲ့အကြောင်းနေတာမှာအရင်နော်ပြန်ကြိုင်းဝင်ကြီးဟာဥယျာထော့ပြောင်းမရေးပြောင်းဝင်မရေးရတ်တမဲ့ပါပဲသူနော်ဖေဘောကနေဝေဖန်ခဲ့တာနော်မိတာပါပဲသူလည်းအဲ့ဒီရေးသားကစစ်တပ်ကိုမူဝေဖန်ပေမဲ့အာလာသိလောက်ရောက်ကိုစားကြည့်တယ်နော်ခေါင်းဆောင်မှုအရေးသွေးကိုဝေဖန်ခဲ့တာဖြစ်ပါလေသူပြောတဲ့ပုံစံကအာလာသိတာမားတယ်ပေါ့ဗျာအဲ့လိုမျိုးသူကပြောခဲ့တာမျိုးဟောသူကပြန်ကက်တင်ဖို့လူကိုဖန်ပြီးရွေးထုတ်ပြီးတော့ပေါ်ဆောင်ဖို့ကြိုးစားခဲ့တာမျိုးပေါ့ဗျာနော်ဒီတော့ပြောရမယ်ဆိုရင်စစ်တပ်နဲ့စစ်တပ်ထောက်ခံသူတွေကြားထဲမှာခေါင်းဆောင်မှုကိုပြောင်းပြီးလက်ရှိအနေအထားကိုပြန်ကောင်းလောက်အောင်လုပ်ဖို့လိုတယ်ဆိုတာအားကောင်းတဲ့နော် narrative တစ်ခုဖြစ်နေတယ်နော်စစ်ကားဆောင်ဟာလောက်ခဲ့တာတွေတောင်းဝန်ယူစစ်တပ်ကိုပြန်ထိန်နောက်ပြန်ဆုတ်နောက်တက်လာမဲ့နော်သူတို့ဟာသူတို့ဘယ်လိုပဲဖန်တီးထားတဲ့ရွေးကောက်ပွဲဖြစ်ဖြစ်နော်ဘယ်ကန်တာအနေနဲ့လောက်လာတာအစိုးရတရက်ကိုအလုလုဖို့ဆိုတဲ့နော်ပြင်ဆင်ရေးလိုင်းပေါ့ဗျာအဲ့လိုမျိုးဟာကိုအချမ်းပြစ်ပုတ်ဖော်လာတာလို့ပြောလို့ရတယ်နေပြည်တော်မှာနေရမရဘူးအောက်ခြေတက်တွေထွက်ပြေးတာတက်မှတ်မှုအဆင့်ထိလဲလဲချတာတွေအဲ့အတိတ်ပဲတွေဟာဒီဒါကြောင့်ပေါ်ဖို့အတွက်အခြေအနေတစ်ခုပေါ်လာတယ်လို့ပြောလို့ရတယ်ခံစားချက်ပေါ့ဗျာနော်ဒါကကျွန်တော်ပြောချင်တဲ့သဘောကလောက်ပွဲလည်းဖြစ်နိုင်တယ်လို့တကယ်ရောဒီပေါ့ကူတော်အနေနဲ့ပြောထုတ်လာတဲ့စကားမျိုးဒါမှမဟုတ်တရားရောက်ရတွေးထုတ်လို့ဆိုမှုနဲ့ပြောလာတဲ့စကားမျိုးနော်အမျိုးသားရေးကဏ္ဍမှာဖုန်ကြီးကိုတောက်ထားတယ်ဆိုတဲ့ကဏ္ဍတွေကတကဏ္ဍအဲ့ဒါတွေထက်တွဲဖို့လိုပါတယ်ဒီတော့အခြေအနေတွေပြောင်းလဲလာနိုင်မလားနော်အပြောင်းလဲကပြောရမှာကစင်မတိုက်ဖို့ပြောင်းတော့နဲ့စက်ကိုစပီတိုက်ဖို့ပြောင်းတော့ဆိုပြီးနှစ်ပိုင်းပြောလို့ရပါတယ်เนาะဆရာကျော်ဇောခိုင်ပြောထားတာပါစက်တက်ကိုရက်ပြီးတော့ညီနိုင်ရေးလုံးမဲ့ဆိုတဲ့အပိုင်းဒါတော့တရုတ်မူဝါဒမျိုးပေါ့เนาะတရုတ်ကအဲ့လိုပဲလုပ်ချင်တာကိုအေးအေးချောင်းပြီးတာမျိုးနောက်ခေါင်းဆောင်မှုပြောင်းပြီးတော့ပြန်ပြီးတိုက်ဆက်ဆင့်မဲ့ဒါတော့အမျိုးသားရေးတွေလော်နေတဲ့အမျိုးသားရေးဝတ်တီးရဲ့အာတိတတရုတ်မူကစက်တက်ကြီးပဲသွားတာတော့မဟုတ်ဘူးเนาะအနေနဲ့များအပြင်အဝင်ပြီးတော့ပြောင်းစီချင်တဲ့ဆန္ဒပါပါလိမ့်မယ်အဲ့မှာလည်းသူကဥစားပြီးလှုပ်ပေးမယ်ရှမ်းပြပုံစံမျိုးပေါ့ဗျာဒေတာအလိုက်နော်လာရှုပေးလိုက်ပေါ့လာရှုပေးလိုက်မင်းကအနောက်မှာပြန်ပြီးအေးစစ်စစ်ပြန်နေဆိုတာမျိုးတရုတ်ပါပါလိမ့်မယ်အာဆီယံနဲ့ပူးပေါင်းလုပ်မယ်ပေါ့ဗျာနော်ဒေါ်အောင်ဆန်းစုကြည်နဲ့တရုတ်နိုင်ငံခြားရေးဝန်ကြီးတွေ့ဖို့ကြိုးစားတာနော်အချိန်မနည်းဘူးမနည်းတော့ပါဘူးအဲ့အပိုင်းကဘယ်လိုဖြစ်နိုင်မလဲချိန်ဆကြည့်လိုက်ရင်ဒါဆန္ဒတချို့သူဒီခွဲပြီးတော့နော်ချန်ပြောင်းမှာဆိုတော့ last show ရိပါရီပေးဖို့တက်ဒါဆက်ကဆက်မပေးတာပါအဲ့လောက်ထိတွေးနိုင်ပါလေနော်
အခုဒုတိယခြေလှမ်းကဝမ်ရည်ထိုင်းကိုသွားတဲ့လောက်အာဆီယံဥက္ကဋ္ဌဖြစ်လာတာတွေဟာတရုတ်ရဲ့အကွက်ကိုကျွန်တော်တို့ကောင်းကောင်းစောင့်ကြည့်ရမှာပါပါဝါ54လို့ပေါ့နော်ပါဝါ54ကသွေးတို့ဆန်းတာဒါပေမဲ့အဲ့သွေးတို့ကပြည်သူတွေဘလို့တောက်ပြတ်မှုလာမလဲဆိုတာမျိုးဆန်းတာမျိုးလို့ပြောလို့ရပါလေဝယ်လည်းမဝယ်ရဲပါဘူးဒါပေမဲ့တစ်ဖက်လက်နဲ့ပြန်ဝယ်တာမျိုးဖန်တီးလာနိုင်ပါလေသူဘဝယ်တယ်လို့ပြည်သူဘက်ကဝယ်တယ်လို့တခုခုပေါ့ဗျာဖန်တီးလာနိုင်တတ်ပါတယ်ဟိုတဲ့မေကသူတို့လေလံအောင်ပြီးသူတို့ဘက်သူတို့ဘက်သူတို့ရောင်းသူတို့ဘက်သူတို့ဝယ်တာမျိုးဖြစ်နိုင်တယ်လို့ပြည်သူဘက်ကသူများစီပါဝါမှာကြောက်လို့ဝယ်လိုက်တာမျိုးလည်းဖြစ်နိုင်ပါတယ်နော်ပုံမှန်နေတော့ဆိုရင်တော့ဘယ်သူမှဒါလောကကျွန်တော်တို့ဘာသာတစ်ခုရဲ့နော်ပြည်သူလူထုရဲ့ပြရုပ်တစ်ခုအနေနဲ့ထားထားတဲ့ဥစ္စာကြီးကိုဘယ်သူမှထိမရဲပါဘူးနော်တရားရေးခံတာမှလည်းဒါညီကိုက်ညီတယ်ဆိုတဲ့မူဝါဒတစ်ခုမှမရှိဘူးနော်ဘယ်လိုပဲဖြစ်ဖြစ်စိတ်အာဏာရှင်နော်တတ်တမ်းပဲလုပ်တဲ့အကွက်ပေါ့ဗျာကျွန်တော်တို့တွေးတွဆန်းတာတောက်ပြတ်မှုကြီးချင်းတာနော်တကယ်အရောင်းဝယ်ဆိုလဲဘယ်သူဝယ်လဲဆိုတာချပြမရဲတော့ပါဘူးနော်ဆိုတော့ချပြရဲရလေဗျာချပြရဲမှာပေါ့ဒါပေမဲ့ဒါဟာပေါ့ရဲတစ်ခုတော့ကာကာထိုးနှက်ချင်တဲ့ဥစ္စာနဲ့သူကစားကြည့်တာပါပဲတော်ဆဆုကြီးကိုတစုံတရာသဘောတူညီချက်မထားဘဲနဲ့ဆကဆလောက်ကိုလောက်ပေးလို့မရဲပါဘူးနော်တော်ဆဆုကြီးပုံစံအားလည်းအညီနိုင်ခံပုံမရှိဘူးနော်အယူဂျူမနေ့ကအင်ဒိုဥက္ကဋ္ဌအင်ဒိုအာဆီယံဥက္ကဋ္ဌအင်ဒိုဖြစ်နေတဲ့အချိန်မှာတစ်ဖက်လက်နဲ့ဆွေးနွေးဖို့အင်ဒိုအောင်ဆန်းစုကြည်နဲ့ကြိုးစားခဲ့ပါသေးတယ်ဒါပေမဲ့နော်တိုင်းသားစစ်သားတွေဖြစ်တဲ့စစ်စစ်ရေးတစ်ဆယ်နှစ်ဆက်ခွန်လို့တင့်လေးလောက်လို့ပေါ်လာအချိန်မှာနော်တစ်ဆယ်နှစ်ဆက်ခွန်စစ်စစ်ရေးအားကောင်းလာတဲ့အချိန်မှာဒါကိုအချိန်ရှော့သွားပြီးတော့တကိုင်းမကွေးမန္တလေးပဲခူးပြန်ပြီးတော့ခိုင်ခိုင်မာမာကြိုက်မယ်ဆိုတဲ့ပုံစံမျိုးဆကဆဖက်ကပြောင်းသွားတဲ့ပုံစံတွေ့ရတယ်တစ်ဆယ်နှစ်ဆက်ခွန်စစ်စစ်ရေးဟာစစ်တပ်ရဲ့နော်နရစ်တက်ဒီဆွေးနွေးပွဲဒါရလို့ဒီမှာ UNG ဒေါ်အဆန်းစုကြည်တို့ကနေရှမ်းမြောက်ကိုဦးစားပေးအပြောင်းအလဲပေါ်ဖို့အတွက်ဖြစ်ကောင်းဖြစ်လာနိုင်တယ်လို့ယူဆလို့ရပါတယ်ဒါပေမဲ့အဲ့အကွက်ဟာလည်းနော်မန်ရခက်ပါလေအခြေအနေတွေအများကြီးပြောင်းလဲနေတယ် KIA ဘက်ကလည်းပြောင်းလဲတယ်လို့ရှမ်းတောင်တွေဖက်မှာဖြစ်လာတဲ့ဖော်ဆောင်မှုတွေဟာလည်းဒီအကွက်ကိုပျက်စီးစေနိုင်ပါလေနော်ဒါရလော့တစ်ခုကိုနော်တရုတ်ကန်တာကနေပြီးတော့အချိုးကျခွဲဝေပေးပြီးတော့မေတ္တာယူမေတ္တာယူဆိုပြီးတော့ဒါရလော့တစ်ခုနဲ့အေးဆေးသွားအောင်တိုက်ပြီးအေးဆေးသွားအောင်ဝင်ကြီးပေးတဲ့အကွက်ပေါ့ဗျာဒါကိုဒီရှမ်းတောင်တွေ KIA တွေဘက်ကနေပြီးတော့ပေါ်ဆောင်လာတဲ့ဆက်ဆင်ရေးတွေတိုက်ပွဲတွေကြောင့်တစ်ချက်ပြန်ကြည့်ရမယ်တကန်တာရောက်သွားတယ်စကားစားတော့ဆက်ပြီးတော့စစ်ကိုတိုက်ဖို့ဘယ်လိုမှမနိုင်နိုင်တော့ဘူးဆိုတာသိချတယ်တိုက်ပြီးတော့ဒါအပေါ်ကနေသူကဘလောက်ပဲအကြမ်းဖက်ဖိနှိပ်ချုပ်ချယ်ခဲ့ပါစေဒီချိန်တွေမှာစစ်တပ်ဟာနော်အချင်းချင်းကြားထဲမှာပောက်ကွဲလာလာတာဒီတော်လိုင်းရဲ့အားကြောင့်ပါပဲပြန်ထိုက်လို့တော့မရတော့ပါဘူးကျွန်တော်တို့မြင်နိုင်ပါတယ်နော်ဒါပေမဲ့ကျွန်တော်တို့ဒီခေါင်းဆောင်တွေကြားထဲမှာတယောက်နဲ့တယောက်ဟာဘာမှမကွာဘူးဗျဒီတင်တဲ့နော်ဒီဘုဆဲအေးကျောင်းဆင်းနေကြီးပဲဒီတော့ဆဲအေးကျောင်းဆင်းနေကြီးပဲဆိုတော့ဒီအယူတွေဒီအယူအဆတွေဒီအခန့်တွေကပြောင်းဖို့မလွယ်တော့ပါဘူးထူးထူးခြားခြားပြောင်းသွားမှလည်းအနေထားမရှိတော့ပါဘူးလူထုထောက်ခံမှုစစ်တပ်ဟာဘယ်လိုမှမရနိုင်တော့ဘူးမအောင်မြင်တော့ဘူးအဖွဲ့အစည်းတိစောက်ထားမှုအပိုင်းပျက်စီးသွားပြီနှစ်ခုပေါင်းတဲ့ဒဏ်ကိုအခုအချိန်မှဒီတပ်ကနော်ဖျို့ဖျက်နဲ့ခံစားနေရပြီဟိုနေရာပြိုဒီနေရာပြိုနဲ့ဖြစ်နေပြီဒါကိုအငြင်းသာဆုံးနဲ့အငြိမ့်သက်ဆုံးဖြစ်အောင်ဘယ်လိုပြန်ထွက်မလဲဆိုတဲ့ပုံစံကိုဖော်နေတာပေါ်နေတဲ့လူကိုယ်တိုင်ကဘယ်လိုထွက်မှမသိဘူးအဲ့အရေးရဖော်ဆောင်နိုင်တဲ့အရေးရလည်းမတွေ့ရပါဘူးနော်ဒီတော့အပြင်းအမအတွင်းဒါကိုမြင်လို့ရတယ်အတွင်းထဲမှာပြောင်းမလားနော်တော်တော်ကောင်းပါတယ်သုံးသပ်ထားတာလေဒေါချိုးနှစ်ခုနော်အပြင်းပိုင်းမှာကျတော့ပျက်စီးနေတာကိုလည်းကောင်းကောင်းဖော်ဆောင်နိုင်တဲ့အရေးချင်းမရှိဘူးတယောက်လာတဲ့ဒီပုံတယောက်လာတဲ့ဒီပုံပဲတယောက်ကဝင်ကြီးမဲ့ဆိုတဲ့ဂန္ဓာမှလည်းပြန်ချိုးရမယ်ဆိုပေါ့နော်ဒီလာရှိုးကိုညီနာတော့ဖက်ဘေးဒီဖက်ကိုမေးပြန်ထိတ်စကိုင်းမကွေးပါညာပေါ့ဗျာအဲ့ဒါကိုလည်းဒီဖက်ကတိုက်ပွဲတွေဖော်ဆောင်ပြီးဒါဟာညှိပြီးပဲဖော်ဖော်သူ့ဘာသာသူပဲဖော်ဖော်နော်နေရာအနက်ကတိုက်ပွဲတွေကြောင့်ပြန်ပြီးတော့ပြန်ကြည့်ရတော့မယ့်အပိုင်းဒါဟာအပြင်ပိုင်းမှာဆိုရင်တရုတ်လည်းခေါင်းကိုက်နေပြီပေါ့ဒီအချိန်မှာနော်အတွင်းပိုင်းထဲမှာစကားဆိုင်အတွင်းပိုင်းထဲမှာအောက်ကနေပြီးတော့ပြန်ပြီးတော့တော်လန့်မလားခေါင်းဆောင်မှုအပြောင်းအလဲအကြီးကြီးမားမားလုပ်ဖို့အချိန်နေဖြစ်ပေါ်လာမလားအဲ့ဒါလည်းမလွယ်ဘူးဗျနော်ကြံစီနေတာတွေရှိကောင်းရှိမှာပေါ့ထိရောက်တဲ့အဆင့်နေရာတစ်ခုလောက်ကနေလုပ်ဖို့လုံးမတော့ပဲအဲ့ဒါအောင်မြင်ပါလေနော်ဟိုအောက်ခြေရာလေးအပေါ်တက်လို့ရတာမျိုးမဟုတ်ဘူးခါဖြတ်လောက်ကနေတက်လုံးမရမှာခါဖြတ်တာမှာအပေါ်ဆင်းလောက်ကနေတက်လုံးမှာနော်မနီမဝေးနေရာလောက်ကနေတက်လုံးမှာစက်ကားဆောင်ကိုပြောင်းလဲနိုင်မှာနော်ဒါကိုချုပ်ကైဖို့အားဟာမလွယ်ဘူးဗျအေယာဝတီစားမမှာလည်းအဲ့ဒါကိုပြောတယ်ဝန်ကြီးချုပ်နေရာကိုတရားရောက်ပေးမယ်ဆိုတဲ့ယူဆချက်မျိုးသူတို့စားမမှာပြောထားတယ်လို့ပါပဲတိတ်ပြီးတော့ထူးလောက်နိုင်မဲ့အနေအထားမျိုးမရှိပါဘူးနော်
စစ်ကောင်းဆောင်ဟာတွေဟာဦးဆောင်ပြီးပြောင်းလဲပေးတယ်ဆိုတာမျိုးဟာဥပမာဦးတန်းရွှေတို့နော်ဦးသိန်းစိတ်တို့အဲ့ဟာမျိုးဟာသူတို့ကလမ်းညွှန်နိုင်တဲ့အနေအထားမျိုးပဲရှိပြီးတော့အကြံပြုတဲ့အနေအထားလားအကြံပြုပေးနိုင်တာမျိုးပဲဖြစ်ချင်းဖြစ်ပါလိမ့်မယ်သူတို့ရဲ့လုံဆောင်နိုင်မှုမရှိတော့ပါဘူးဆိုတော့တက်ထဲမှာအတွေ့ပိုင်းမှာပြောင်းမယ်ဆိုရင်နော်စမ်းချစ်ဖက်ကန္တာကြီးကြောင်းချစ်ကြောင်းဝနိုင်ပါလေအပေါ်ကနေပြီးတော့ပို့ပြီးတော့တင်းကျပ်တဲ့စည်းမျဉ်းလေးနဲ့ချုပ်ကိုက်မယ်နော်စီဟိုတက်တွဲစီကန်းလေးအကျဲကျဲကျဲထုတ်မယ်အချင်းချင်းတို့ဒီနော်ဟိုပိတ်ဆို့ထားမယ်အပြင်မထွက်ရတော့တက်တွဲအပြင်မထွက်ရတော့ဘာလို့ညာတို့နဲ့ပို့ပြီးတင်းကျပ်လာတဲ့စည်းမျဉ်းစီကန်းလေးနဲ့နော်နောက်ထပ်6လလောက်ကိုဆက်ကဆက်တက်တန်းတိုးသွားနိုင်ဖို့ပုံများပါတယ်ဒီပုံစံအတိုင်းပဲသွားဖို့များနေတယ်နော်သူအခြေအနေရဆိုရင်သူ့လူအတွင်းတိုင်းမှာလည်းသူ့ကိုတက်လန့်ဖို့ဆိုတော့အပေါ်စီကနေတက်လန့်လောက်ရမယ်အနေထားမှာဆိုရင်နော်သူတို့နဲ့အတူတူလောက်ပဲပြောလို့ရတယ်နိုင်ငံတကာစောင့်ကြည့်နေတဲ့သူတွေလည်းဘာမှရှင်းရှင်းလင်းလင်းသတင်းစကားမပေးနိုင်ပါဘူးဆက်ကစားနောက်6လတက်တန်းကိုဒရော့တိုက်ဆွဲပြီးယူသွားဖို့နော်စစ်ပွဲတွေဆုပ်ချုပ်တဲ့နယ်မြေတွေလက်နက်ချမှုတွေကိုအရင်လိုပဲနေရာတိုင်းမှာဖြစ်နေမှာပါပဲသူကလည်းဆက်ပြီးတော့တိုက်ခိုက်နေမှာပါပဲလေရင်နဲ့ပေါင်900ဘုံတွေကျဲမယ်နော်ပေါင်900ဘုံတွေကိုလွန်ခဲ့တဲ့လေးလလောက်ကလေးကအနေညမအားကပ္ပစဆက်ရုပ်တွေမှာထုတ်ခိုင်းထားတယ်ဆိုတာကျွန်တော်ပြောခဲ့ပါသေးတယ်အဲ့ဒါတွေဟာအခုအတော့ချနေပါပြီเนาะဒီတော့ဗာမစုလောက်ရတဲ့စကားသားဖက်မှာထူးထူးခြားခြားသူစွမ်းဆောင်ပြီးလုံဆောင်နိုင်တဲ့အခြေအနေအပြောင်းလဲဘာမှမရှိဘူးအဲ့လိုတွေးရပါတယ်เนาะခြေဦး2008ခြေဦးကိုလူတလူကောက်ဖွင့်ပြီးတော့အာနာတိတ်လိုက်တယ်အာနာထိတ်လိုက်တယ်ဆိုပြီးတော့ပြောချင်းရပြောခေါင်းဆောင်ဟာ3နှစ်လောက်ရောက်တဲ့အထိဘာလို့မှမသိတဲ့အနေထားနဲ့ဆက်သွားဖို့ပဲရှိတယ်เนาะဒီအနေထားနဲ့ပဲသူဟာအာနာတိတ်ခဲ့တာဒီအာနာတိတ်လိုက်တာဟာပဲသူရဲ့ချစားမှုတွေအကုန်လုံးသူထွက်ပေါက်သူပိတ်လိုက်တယ်လို့ပဲပြောလို့ရမှာဖြစ်ပါတယ်နော်ဒီတော့နောက်တဲ့6လဆိုတာလဲသူကတော့သူတိုးသွားပါလိမ့်မယ်နော်ရရမရရသူတိုးမှာပါပဲနော်တခြားတခြားနီးလန်းလဲပုတ်ထွန်ရင်လဲပဲဒီအယူဆအထိုင်အနေနဲ့ပဲသွားမယ်ဆိုတာကိုတုံ့တက်လို့ရပါတယ်